วาดิโอลากลั่นเลเวลကိုစွန့်ခွာပြီးလေဝစ်စီအသင်းကိုတွားမယ်ဆိုရင်ဒါနံပါတ်1စဉ်းစားမှာကသူကစပိန်လူမျိုးဖြစ်တော့စပိန်လေဝစ်စီအသင်းစပိန်လေဝစ်စီအသင်းကအခုလက်ရှိသူရဲ့နီးပြားဒါလူးစ်ဒယ်လဖွန်တွေကိုသူက2026ဒီတက်တန်းထိုးထားတယ်စပိန်နီးပြားရာထူးအတွက်ရောဂွာဒီယိုလာကဖြစ်နိုင်ခြေရှိတယ်ကတလန်နဲ့စပိန်နိုင်ငံသားဆက်ဆံရေးကတမန်ကြောင်းဆန်ရမှာတော်တော်လေးနှက်ဆိုင်နေတယ်။နိုင်ငံရေးယဉ်ကျေးမှုဒီဟာတွေကဟိုဘလူးကွန်မန်ဆိုတော့ပြဿနာတွေကအမြင့်တွယ်နေတာ။ဆိုတော့လက်ရှိဒီ dynamic တွေကိုပံ့ပိုးပေးတဲ့ရှုပ်ထွေးတဲ့အငင်းခုံတွေကလည်းမကြာခဏဖြစ်နေတာ။ပြီးတော့ Pep Guardiola ကိုယ်တိုင်ပြီးတော့ Guardiola တူဦးရဲ့မဟုတ်ပါဘူး Laporta ရောပေါ့နော်။ Laporta ရော Pep Guardiola ရောနှစ်ဦးစလုံးကကတလန်လွတ်လပ်ရေးလှုပ်ရှားမှုကိုလူသိရှင်ကြားထောက်ခံထားလို့ပြဿနာတက်ထားတဲ့သူတွေဆိုတော့ကက်တလန်လူမျိုးတွေရဲ့အနာဂတ်ကိုဆုံးဖြတ်ပိုင်ခွင့်နဲ့ပတ်သက်ပြီးတော့ဒါဟာကက်တလန်ဟာကိုယ်ပိုင်အုပ်ချုပ်ခွင့်ရသင့်တယ်ကိုယ်ပိုင်နိုင်ငံဖြစ်သင့်တယ်တွေးကြော်နေတဲ့သူတွေအဲ့လိုပဲဒီစပိန်အစိုးရကဒီဖမ်းထားတဲ့နိုင်ငံရေးသမားတွေကိုဘယ်လိုခေါ်မလဲဆိုတော့နိုင်ငံရေးသမားဘက်ကယက်တီတဲ့အနေနဲ့အဝါရောင်ဖဲချိုးဝစ်စင်တာအပါအဝင်ကက်တလန်လွတ်လပ်ရေးအတွက်သူ့ရဲ့ထောက်ခံချက်တွေပြီးတော့ဒီသူ့ရဲ့ဟို article တွေနောက်ဆုံးဒီစပိန်မှာနေမှာကပဲနဲ့အင်္ဂလန် FA မှာပါတံငွေရိုက်ခံတာဆိုသူ့ရဲ့ပုံကိုယ်ကြီးသူ့ရဲ့နိုင်ငံရဲ့ယက်တီမှုတွေကအရင်ထင်ရှားတယ်အမှန်တိုင်းပြောရင်ဖာဂွာဒီယိုလာကစပိန်နိုင်ငံကိုမုန်းတယ်တကယ်စပိန်အသင်းမှာအခုဆိုရင်ဒါသူ့သားကိုင်မဲ့ဆိုရင်စပိန်မှာလူငယ်ကစားသမားလေးတွေအများကြီးပဲကိုချင်တာဘာစလိုနာလာမာဆီယာကထွက်တဲ့ဂါဗီရိုပက်ဒရီရိုဟုတ်တယ်မလားဒီချက်လေးနဲ့သူအလွယ်တကူကင်လို့ရပါတယ်။ဟိုကျွန်တော်အမြင်ပေါ့နော်။ကိုချန်နဲ့တခါပြောဦးရယ်။ကိုချန်လည်းဒီအမြင်ပဲလို့ကျွန်တော်ထင်ပါတယ်။ဟိုအဓိကတော့စပိန်ကိုတော့ဖက်ဂွာဒီယိုလာကနီးပြမလုပ်တော့ဘူး။စေလဲကျွန်တော်လည်းစဉ်းစားဘာလို့ဆိုတော့ဂွာဒီယိုလာကကက်တလန်မှာဆိုသူရဲ့ကောင်းဗျာကက်တလန်ရဲ့အကောင်းဆုံးနီးပြတို့ဂုံတူးဆောင်အခုတစ်ချိန်လုံးရတယ်။အိုင်ဒီကိုမျက်နှာကွယ်ပြုတ်ပြီးတော့လေသူကိုယ်တိုင်လည်းစပိန်လေဝစီတင်သွားမကန်ဘူးကျွန်တော်တို့မြန်မာနိုင်ငံကသူတော်တော်များများကစပိန်နဲ့ဘာစလိုနာအတွက်ကဒါကက်တလန်နဲ့စပိန်ကဒါဂျန်ညိုဂျန်စားရှိတယ်ဆိုတာတော့ပဲဟိုသိကြတာဗျာဒါပေမဲ့ဟိုတကယ်တမ်းမှာစပိန်ပြည်သူတွေနဲ့ကက်တလန်ပြည်သူတွေကြားမှာနာဂျီမူထူးပြင်ကက်တလန်ကဒီစပိန်ဆိုတိတ်မုန်းလာဒါကြောင့်ရီယယ်မက်ဒရစ်ဘာစလိုနာရဲ့အဲကလာစီကိုဒါဘီဟာဘောလုံးဘွဲတစ်ပွဲထက်ရီယယ်မက်ဒရစ်ဆိုက်တော့ကြည့်ရင်ပုံမှန်ပဲဘာဘတ်ဆိုနာဆိုက်ကပြည်ဒါကစစ်ပွဲတစ်ခုကိုရင်ဆိုင်ရတဲ့ပိုင်းပဲဘောလုံးဘွဲတော့ပုံမရဘူးအဲ့ဒါကသူတို့နှစ်သိန်းရဲ့ဒါမတူညီတဲ့ကက်တလန်သူတွေရဲ့ကက်တလန်သားတွေရဲ့ခံယူချက်ပေါ့ဆိုတော့စပိန်ကဘာဆိုဒီနီးပြဖြစ်လာနိုင်မဲ့အခွင့်အရေးကဂွာဒီယိုလာကမရှိတဲ့လောက်ဖြစ်တဲ့အချိန်မှာဖြစ်နိုင်ကြီး possibility အခုလက်ရှိအနေနဲ့သူအင်္ဂလန်ရဲ့အရင်နေခဲ့ဘူးတဲ့ဂျာမနီရဲ့ဒီနှစ်ခုကဖြစ်နိုင်ကြီးရှိတော့ဆိုတော့အင်္ဂလန်ကအခု Gareth Southgate က2024ကနေ26ထိထပ်တိုးမဲ့သတင်းတွေလည်းကြားထားတယ်အင်္ဂလန်ဘောလုံးဘောကျို FA ကတကယ်လို့ယူရို2024မှာအင်္ဂလန်အောင်မြင်သည်ဖြစ်စေမအောင်မြင်သည်ဖြစ်စေတခါမှတော့မအောင်မြင်ဘူးပဲပြောပြောအောင်မြင်ဖြစ်စေဂွာဒီယိုလာကငါ2025ပြီးမှာကမန်စီးတီးကထွက်မယ်အင်္ဂလန်ကိုကင်မယ်ဆိုရင်အင်္ဂလန်ကတကြမောက်လက်ခံမှာတကယ်လို့အင်္ဂလန်ကိုတွားကင်မယ်ဆိုရင်ဂွာဒီယိုလာရဲ့အသင်ကအောင်မြင်နိုင်မလားဘလောက်ထိရောအင်္ဂလန်ဟာပိုကောင်းနိုင်တဲ့အသင်ဖြစ်သွားမလဲအာအင်္ဂလန်ရဲ့လက်ရှိ generation အင်္ဂလန်ကစားသမားတွေရဲ့ကဘာကျော်နီးပြတွေနဲ့ထိပ်တွေ့ပွင့်လက်ရှိဒီ Premier League ကစားသမားတွေเนาะ English ကစားသမားတွေကဘာကျော်နီးပြတွေနဲ့ထိပ်တွေ့ရတယ်ကဘာကျော်နီးပြတွေရဲ့ tactics တွေကဘာကျော်နီးပြတွေရဲ့ချုပ်ကွက်တွေမြုပ်ကွက်တွေကြောင့်အန်တူရတယ်ဒီကစားသမားလေးတွေအသက်သာငယ်တာတကယ်ထိပ်တန်းအဆင့်ပွဲစဉ်ပေါင်းများစွာဟုတ်ကစားတဲ့အဆင့်ကိုရောက်နေပြီအင်္ဂလန်နဲ့ပတ်သက်ရင်လူတွေကအင်္ဂလိပ်ကစားသမားတွေကငပေါ်ပါပေါ်ကြော့တွေပါဆိုတာခက်တွေကကြံခဲ့အခု English ကစားသမားတွေကဟုတ်တယ်သူလူမျိုးလိုက်ကိုက English ကအပြောပါမတဲ့လူမပြင်းတဲ့ဆိုရင်လူမျိုးအလိုက်ကိုကလိန်ကိုကြိုက်တယ်လူမျိုးအလိုက်ကိုကဟိုဘယ်လိုပြောမလဲဆိုတော့ဟိုအနုပညာကိုကြိုက်တယ်ဒါပြင်းတဲ့ဆိုနော်အီတလီဆိုအစားအသောက်ကြိုက်တယ်ဝိုင်းကြိုက်တယ်နော်ဂျာမန်ဆိုဘီယာကြိုက်တယ် English ဆိုအပြောကြိုက်တယ်ဒါကတော့ရှိပေမဲ့ English လူငယ်တွေ Premier League ကစားသမားတွေရနေတဲ့အကျိုးကျေးဇူးကဘာလဲဆိုတော့အဲ့ဒီဒီဘောလုံးလောကရဲ့နောက်ဆုံး trend ဖြစ်နေတဲ့ tactical evolution တွေကသူတို့နဲ့အဆက်မပြတ်ထိတွေ့နေတာ English အသင်တိုးတက်လာတာ Gareth Southgate ကြောင့်တော့မဟုတ်ဘူးဒီကစားသမားတွေရဲ့ဒီဥရောပမှာထွက်ပြီးတော့ခြေစွမ်းပြနေတဲ့ကစားသမားတွေပြည်တွင်းမှာလည်း
ထိတ်တန်းနီးပြားတွေနေရင်ဆိုင်ရတယ်ထိတ်တန်းနီးပြားတွေလက်အောက်မှာကစားရတယ်အဲ့ဒီကစားသမားအချတ်တိတ်လေးတွေလူတွေရတဲ့အကုန်လုံးအသက်အရွယ်လေးကလည်းအရွယ်ကောင်းနေလို့ဒီကစားသမားတွေဟာမာဖိုဒန်တို့ဘဂါယိုဆာကာတို့မာကတ်ရက်ရှ်ဖို့တို့ဟာရီကိန်းပဲထက်တော့လို့ရသေးတယ်သူဟာရီကိန်းကသူ့အနေအထိုင်နဲ့ဆို longevity ရတော့တကြပေါ့ရှိအောင်ပါတခြားဂျူဒ်ဘယ်လင်ဂမ်တို့ကျေဝွင့်နေကျေဝွင့်နေအများကြီးပဲအဲ့ဒီကစားသမားတွေဟာပပ်ဂွာဒီယိုလာလက်အောက်ကိုရောက်သွားတယ်ရိုနေဂျိုဘူးသူတို့ပေါ့သူတို့အင်္ဂလန်သူတို့ခေတ်လမ်ပတ်ဂျက်ရက်ပေါ့စကူရိုနေမိုက်ကယ်ကာရက်စသဖြင့်အဲ့ခေတ်ကသူတို့အသင်းကပပ်ဂွာဒီယိုလာလိုနည်းပြမျိုးနဲ့ဆိုရင်သူကဖလားချန်ပီယံဖြစ်တယ်အခုလည်းဒီလိုပဲပပ်ဂွာဒီယိုလာနဲ့ဆိုရင်အင်္ဂလန်အသင်းကကမ္ဘာဖလားအောင်မြင်မှုရပ်သွားနိုင်ပြီရှိတယ်လက်ရှိအင်္ဂလန်တဲ့ဂွာဒီယိုလာအတွက်လည်းအမဘီဖလားလေဂျာမန်မှာယူပြီးအင်္ဂလန်မှာယူပြီးစပိန်မှာယူပြီးချန်ပီယံလိဂ်ဖလားယူပြီးနော်ဘာစီလိုနာနဲ့ယူပြီးမန်စစ်မန်ချက်စတာစီးတီးနဲ့ယူပြီးဝါကပ်ပေါ်ကထိုက်ယူလိုက်မှာဆိုရင်သူကဂေါ့ဖြစ်သွားပြီနီးပြသမိုင်းမှာဆိုတော့သူ့အတွက်လည်းအင်္ဂလန်လိုအသင်းမျိုးကိုကင်တွဲရသူ့အတွက်လည်းကြိုးရှိတယ်ဘာလို့ FA ကလည်းဟိုဆောက်ဂိတ်ဘာပဲဖြစ်ဖြစ်ဂွာဒီယိုလာဆိုတော့ yes ပဲလေဒါတင်္ဂလိပ်ပြီးတက်တဲ့အပေါ်လုံးကမန်စီးတီးကြိုက်တဲ့လူပဲဖြစ်ဖြစ်မန်စီးတီးကိုမုန်းတယ်ဆိုပြီးဂွာဒီယိုလာကတော့ yes ပဲပြောပါလေ။အဲဂွာဒီယိုလာရဲ့အနေထားအခုဟုတ်တော့ဟုတ်တယ်လေ။ဂါရက်ဆောက်ဂိတ်လိုဘာမှ view ဟာမရှိဘဲနဲ့အိမ်ကွင်းလိုကန်ပွဲပြမှာတော့ပိတ်ကန်ပြီးတော့အီတလီနဲ့ခံကြံပြီးတော့ရှုံးသွားတဲ့နည်းပြမျိုးတော့ဗာအင်္ဂလန်ကဒီလိုလိုနေနာမည်ကြီးနေတယ်ဗျ။အဲဂွာဒီယိုလာဆိုသူတို့နောက်ထပ်အချိုးအမြတ်တွေအများကြီးလေ။ဘူဂျေပိုက်ဆိုင်ရာ financial ရာ your sponsor deal တွေရောဘာလို့အသင်းကဘရာဇီးကိုပဲကြည့်ပါဘရာဇီးရဲ့အချိန်ကြောင့်ဘယ်နည်းပြကြံဘယ်သိန်းကဘရာဇီးကလူတိုင်းကစောင့်ကြည့်ရတဲ့အသင်းမျိုးအင်္ဂလန်ကကျွန်တော်တို့မီဒီယာကြောင့်နာနာမည်ကြီးနေတာဗျာတကယ်တမ်းစစ်မြေပြင်ကြောင့်သူတို့ကကြည်ရကုန်ကုန်သွားပြီသူတို့ဂွာဒီယိုလာလိုနည်းပြမျိုးကဒါအင်္ဂလန်နဲ့ဆိုရင်ဒါဂွာဒီယိုလာလက်ဒီမျိုးပါသူအကြုံးနေတာလေသူတို့ဒါအင်္ဂလန်ကသူ့အတွက်ဖြစ်နိုင်ရှိရှိတကယ်လို့အင်္ဂလန်လေဗီဟစ်စင်အသင်းကမီဒီယာကအရန်ထော့စစ်ဖြစ်တယ်အရန်ကိုဒါ serious ထားတဲ့အခါမျိုးမှာဂွာဒီယိုလာလက်ဒါတွေကိုသိမ့်မကြိုက်ဘူးဗျာဂျာမန်လိုအသင်းမျိုးကရောဖြစ်နိုင်ကြီးရှိလားဟိုကျွန်တော်ပြန်ကြည့်တော့ပြင်သစ်ကြတော့သူနဲ့လုံးဝ completely different ပြကစား style ရောအီတလီဆိုလည်းမတူညီတဲ့အချိန်မှာဂျာမနီကသူကိုယ်တိုင်ဘိုင်မြူနစ်နဲ့ပုံစံတွင်းထားတော့ဂျာမန်ကအခုချိန်ထိအဲ့လို similar ပုံစံ play ကစားနေချိန်မှာဝါယူလာအတွက်အင်္ဂလန်အပြင်ဂျာမနီကနောက်ထပ် option ဖြစ်နိုင်ဂျာမနီလည်းဖြစ်နိုင်တယ်ဘရာဇီးလိုနိုင်ငံမျိုးလည်းဖြစ်နိုင်တယ်အထူးဂျာမနီကတော့ပုံပြီးတော့ဖြစ်နိုင်တာပါဘာကြောင့်လဲဆိုတော့သူကိုယ်တိုင်ဒီဘိုင်မြူနစ်အသင်းကို၃နှစ်ကြာနီးပြားခဲ့တယ်။အဲ့ဒီ तू ၃နှစ်ကြာနီးပြားခဲ့တဲ့ကာလအတွင်းမှာ तू အသင်းဘိုင်မင်းစ်ကကစားသမားတွေကိုအခြေပြုထားတဲ့ဂျာမနီလေဗီဆင်အသင်းဝါကပ်မှာချန်ပီယံဖြစ်ခဲ့တယ်။ဆိုတော့ဂျာမန်ဟာပပ်ဂွာဒီယိုလာအတွက်ဆိုရင်ဟိုကြောက်မယ်ဆိုရင်စပိန်နဲ့အင်္ဂလန်ပြင်သူ့ရဲ့တတိယအိမ်ပဲပပ်ဂွာဒီယိုလာအတွက်ပြီးတော့ဂျာမန်ကနေပြီးတော့အများအတန်းအခုနောက်ပိုင်းနှစ်တွေမှာလူငယ်ကျောင်းဝင်တွေလည်းအများအတန်းထွက်နေတာဆိုတော့ဘတ်ဂွာဒီယိုလာလက်အောက်မှာဂျာမနီလိုရင်းအသင်းဂျာမနီရဲ့သမိုင်းကြောင်းဂျာမနီရဲ့အစဉ်အလာဂွာဒီယိုလာနဲ့ပေါင်းဆက်လိုက်ရင်ဆိုတော့ဂွာဒီယိုလာဟာဂျာမနီကိုလည်းရွေးနိုင်တယ်နောက်ထပ် option တွေအဖြစ်ဆိုရင်ဘရာဇီးလည်းရွေးနိုင်အာဂျင်တီးနားတော့မဖြစ်နိုင်တော့အာဂျင်တီးနားကသူအရင်ကသူစိတ်ရှိကောင်းရှိခဲ့လိမ့်မယ်ဒါပေမဲ့နောက်နှစ်နှစ်လောက်ဆိုမန်စီလည်းကန်တော့မှာပေါ့မန်စီမှာကစားတော့တဲ့အချိန်မှာသူလည်းအာဂျင်တီးနားတော့တောင်းယူကြမှာပေါ့ဖြစ်နိုင်တာကတည်းအာရှကလေကတာတို့တဲ့လားဟိုဘာကြောင့်လဲဆိုတော့ဟိုတော့ UAE တို့နော်ဒီလိုနိုင်ငံမျိုးတွေပြီးတော့အခု American လေတင်အသင်းဘာဂွာဒီယိုလာဘာကြောင့်လဲဆိုတော့သူ့ရဲ့ live သူ့ရဲ့လူနေမှုစနစ်ကအခုသူနိမ့်ပြလောကနေတစ်ထောက်လာတဲ့အချိန်တုန်းကလေယူရိုမှာနေတာမဟုတ် America သွားနေတာ America သူကတကယ် feel သွားပါတဲ့လား America မှာသူအောင်မြင်နေအောင်မအောင်မြင်နေဆိုပြီးတော့သူဆုံးဖြတ်လိုက် America လည်းဖြစ်သွားနိုင်တယ်သူရဲ့ live ကိုလည်းအဲ့မှာအရှိတောင်းအခြေချနိုင်တယ်။အဲ့မှာသူ့မိတ်ဆွေတွေလည်းအများကြီးရှိတယ်။အဲ့လိုမဟုတ်ဘူးယူရိုမှာနေမယ်ဆိုရင်တော့အင်္ဂလန်ဂျာမနီကဖြစ်နိုင်တော့မယ်။အဲပြီးတော့ဂွာဒီယိုလာရဲ့အကျင့်လေးပြောရရင်အဲ့လိုမျိုးဒီ chess လေးထိုးမယ်ဆိုတာ Gary Kasparov နဲ့သူနဲ့တကယ်အရင်ခင်တဲ့ပေါ်တာလေဟို Kasparov လည်းအခုလက်ရှိအမေရိကန်မှာအဲ Kasparov အိမ်မှာသူနေတယ်သူ့အိမ်မှာ Kasparov နေတယ်။ဆိုတော့ American ကလည်းကျွန်တော်ဒါကြောင့် option တစ်ခုအနေနဲ့စဉ်းစားတာ။နောက်တစ်ခုကဒီအရှိအလယ်ပိုင်းကြတော့သူ့တန် Manchester City ပါရှင်တော့ဒီပေါ်တော့ဒီအဘူဒါဘီအုပ်စုနဲ့အတူဒါသူတို့ကလေလေဗီဆင်အသင်းကိုလာကွာရိုလာအဲ့အသင်းကိုတနည်းနှစ်လောက်သွားကြရတော့ဘာဖြစ်လဲအောင်မြင်မြင်မအောင်မြင်မြင်အချိန်မရွေး
ใจเด็ดกลับเปลี่ยนลาลุยได้ใจเด็ดเลยสิกระบะอกูอังกฤษเลยสิอะเต็งล่ะเปลี่ยนลาลุยามยาเว้ยตัวละขาจ้ะรอยายีตั้วพี่รอขณะอปั้นผิดเนี่ยนี่นะตั้วไก่น่ะมูแล้วผิดกองผิดได้ผิดได้อีอะยาซงก็รอตัวนิบยาตะตันโก20รอบเว้ยตั้วกินเนี่ยเยชิสัตว์มาตั้วกินเนาะอู้ส่วนเนาะอังกฤษเยอรมนีဒီအသင်းတွေကဖြစ်နိုင်ကြအများဆုံးပဲပြီးတော့ Brussels ပြီးတော့အရှေ့လေပိုင်းနဲ့ American ပေါ့မဲ့ဘရာဇီးကိုသူတချိန်ညှင်းထားတာเนาะဒီဘရာဇီးကအန်ချလိုတီကိုလည်းမခံခင်ဒါအခုသူ့အရင်ညှင်းတယ်ဒါပေမဲ့သူကမက်ဆီနဲ့တက်တန်းတိုးလိုက်တာဗျာမက်ဆအီဟနဲ့မ်2022မှာတက်တန်းတိုးလိုက်တော့ဘရာဇီးကိုသူမတော်ဘူးလို့ပြောနေဒါပေမဲ့ဒါအဲ့တုန်းကချန်ပီယံလိပိုင်းမရသေးတဲ့အခြေဗျာအခုကျတော့သူကမက်ဆီနဲ့ complete ဖြစ်နေတဲ့အခြေမျိုးမှာတော့အပြောင်းအလဲဖြစ်သွားနိုင်တဲ့အခြေအနေပေါ့လေဆိုတော့ဝါဒီယိုလာအနေနဲ့ပရီးမီယာလိရဲ့တခြား rivalry ကတွေကိုတော့မကင်တော့လို့နော်မကောင်းလည်းမကောင်းတိမ်လည်းမတဲ့ော့အသင်းတော့မကင်တော့တော့မဘကူေားင်းဘူးစကျွန်ပတိော်န်ထကင်တလေည်ာ့းကျွန်တော်ထင်တော့စပိန်ကိုပြန်မသွားတော့ဘူးဂျာမန်ကိုလည်းတခြားကလပ်ကိုကိုင်ဖို့တော့ပြန်မသွားတော့ဘူးလေးစဉ်အသင်းသာဖ PSG ြစ်ပဲကောရင်းှိဆမှုာံးပေါ့ကလပ်ဆိုရင် PSG လောက်ပဲရှိလို့မထင်နဲ့နော်သူနော်ပြည့်စီအောင်လို့ရှိတော့မယ်သူ့အ PSG နေကနဲ့လေအဲ့ project ကိုသူယုံယုံကြည်ကြည်နဲ့လက်ခံပြီးတော့သူ PSG ကိုအဆင့်တန်းတစ်ခုလုတ်ပြပြီးတော့ပဲသူဒါ Leverkusen ဘက်ကိုဂုံဂုံလဲခုန်ကူးသွားနိုင်တယ် PSG နဲ့နေမယ်ဆိုတော့ तू က2026နဲ့မရတော့ဘူး2030 World Cup လောက်မှာ PSG ကအထွက်လေအဲ့လောက်ပဲဖြစ်နေမှာဒါက Guardiola ဖြစ်နိုင်ကြီးဒါပေမဲ့ဘာလို့ဆိုတော့ Guardiola ကသူပြောတဲ့စကားပေါ့လေအခုနောက်ဆုံး interview တစ်ခုမှာပြောတာလေကျွန်တော်ကမ္ဘာဖလားပြိုင်ပွဲလို့ Euro တို့ Copa America ဒါမှမဟုတ်ရှင်တဲ့တစ်ခုခုကိုနီးပြားတစ်ချောင်းဖြတ်သန်းခုတဲ့အတွေ့အကြုံတွေကနေအဲ့ပြိုင်ပွဲတွေကိုကင်တွယ်တဲ့အတွေ့အကြုံရချင်တယ်ပေါ့လေခုဘယ်တော့လဲဆိုတာလည်းမပြောဘူးနောက်လာမဲ့9နှစ်လား10နှစ်လားလည်း तू မပြောနိုင်ဘူးလေဒါပေမဲ့ကမ္ဘာဖလားပြိုင်ပွဲပဲဖြစ်ဖြစ်နိုင်ငံလေဝေးစင်အသင်းနဲ့ပဲဖြစ်ဖြစ်နီးပြအတွေ့အကြုံတစ်ခုလောက်တော့သူကစားသူနီးပြဘွားမနာခဲ့ပါလူချင်းတယ်ဆိုပြီးပြောထားတယ်ဗောလေဒါကတော့အခု Guardiola Manchester City နဲ့ contract က2025အထိရှိတယ် City ကနောက်ထပ်တရာသီမကမြောင်ပြားစွာသောနှစ်တွေကိုတိုးချင်တယ်ဒါပေမဲ့လည်းဖြစ်နိုင်ချေကတစ်နှစ်တက်တန်တူ2026လောက်ထိဖြစ်ကောင်းဖြစ်နိုင်လို့သူရဲ့ပြိုင်ဘက်ကြီးဖက်ဂွာဒီယိုလာရဲ့ဒါပြိုင်ဘက်ယာဂန်ကလော့မရှိတဲ့အချိန်မှာလေသူ့အနေနဲ့အာဒီယာကြီးရဲ့ပြင်းမှုကောင်းသွားပြီဆိုပြီးလေပြစ်ကောင်းဖြစ်သွားနိုင်ကြီးရှိတယ်